အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတွေအားလုံးမင်္ဂလာပါ Manchester United အသင်းက pressure တွေများပြီးဖိအားတွေအရရှိနေတဲ့နီးပြ Eric Ten Hag နဲ့အပေါ်ကိုဒါသူတို့ club ဘက်ကအတီးပြူချက်တစ်ခုထုတ်ပြန်ခဲ့တယ်ဆိုတော့ဟိုတနေ့တုန်းကဒါအိမ်ကွင်းမှာဒါ Tottenham ကို3ခုပြည့်နဲ့ရှုံးလို့ပြိသက်တော်တော်များများရောမီဒီယာတွေတော်တော်များများက Eric Ten Hag ကိုပြစ်တင်ဝေဖန်နေကြချင်ချိန်မှာ Man United အသင်းကတော့သူတို့ရဲ့နီးပြ Eric Ten Hag ကိုအခုလောလောဆယ်မှာထုတ်ပယ်ဖို့အစီအစဉ်မရှိကြောင်းနဲ့သူ့ဘော်ကိုအပြေဝထောက်ခံစေဖြစ်တယ်လို့ဆိုလိုက်တယ်။ပေါ်ပြတဲ့ report ကတော့အခု Fabrizio မှာလည်းပေါ်ပြထားတယ်။ Times မှာရော Daily Express မှာပေါ်ပြထားပြီးတော့ Manchester United အနေနဲ့ဒါလက်ရှိမှာသူ့ရဲ့နီးပြ Eric Ten Hag ကိုထုတ်ပယ်ဖို့အစီအစဉ်မရှိလို့ဘာဆွေးနွေးမှုမှဒါမှမပြုလို့ဘူးအစီအစဉ်မရှိပဲဒီပြောက်ကိုအပြေဝယုံကြည်ထားတယ်လို့ဆိုတယ်မန်ယူနိုက်တက်ကအခုဒီနေ့ရာသီအတွင်းမှာပရီးမီးယားလိမှာအထူးသဖြင့်အိမ်ကွင်းကစားတဲ့ပရီးမီးယားလိပွဲစဉ်၃ပွဲမှာတပွဲပဲနိုင်ထားတယ်အဲ့ဒါကတောက်ကြနေမှာကန်တဲ့ရာသီအဖွဲ့ပွဲစဉ်ဖူလန်ကိုတကူးကူးရှိနေနိုင်ခဲ့တယ်အဲ့ပွဲကလည်းတကယ်ကိုနောက်ကျကိုနေနိုင်ခဲ့ပြီးတော့မှလီဗာပူးကို၃ခုပြတ်ထော့တနမ်ကို၃ခုပြတ်ရှုံးထားတယ်ဆိုတော့ကလပ်ဘက်ကရာသီအစဒီကစားတာ၆ပွဲရှိတဲ့ချိန်မှာ9မှတ်ပေါ့လေဆောင်းအမ်တန်ကိုဝေးကွင်းမှာနိုင်တယ်ခရစ်စတယ်ပဲလစ်ကိုတည်ကြပြီးအိမ်ကွင်းမှာဖူလန်ကိုနိုင်တယ်ဒီ၃ပွဲကလွဲပြီးတော့ရမှတ်မရပဲကျန်တဲ့ယာတီဆာမှာ၃ပွဲရှုံးထားတယ်ဆိုတော့အဲရစ်တဟာကအခုလက်ရှိဘူကီဒီချာမှာထုတ်ပယ်ခံရမဲ့သူဖြစ်ထိတ်ဆုံးကရေပန်းစားနေခြင်းဒီနေရာမှာဟိုလူထည့်မယ်ဒီလူထည့်မယ်ဟိုလူဒီလူဟာ United နီးပြအသစ်ဖြစ်လာမယ်ဆိုတဲ့သတင်းတွေတက်နေသည့်တိုင်အောင်ဘုံဖွဲကအဲရစ်တဟာကိုယုံကြည်မှုအပြေဝပေးပြီးတော့ဒါကျွန်တော်တို့ကြာပေးနေမှာကံမဲ့ပိုတိုနဲ့ဒါဘယ်လိုပြောမလဲယူရိုပါလိပွဲစဉ်အဝေးခွင့်ပွဲစဉ်ရဲ့နောက်ပြန်လာတဲ့အခါမှာကံမဲ့စူပါဆန်ဒေးမှာကံမဲ့အက်စတိုဗီလာနဲ့ပရီးမီးယားလိအဝေးခွင့်ပွဲစဉ်နှစ်ပွဲကိုသူကိုဆက်ပြီးဂိုင်ဂိုင်းအောင်မှာဖြစ်တယ်ဆိုတော့အခုလောလောဆယ်အနေထားရထုတ်မယ်မထုတ်ဘူးဆိုတာထက်လက်ရှိမှာထုတ်ဖို့အကြောင်းကိုဘာမှသူတို့ပြောဆိုခြင်းမရှိဘူးလို့ဆိုထားတယ်ဒီနေရာမှာဖော်ပြတဲ့ report တစ်ခုမှာဖော်ပြချက်ရပါလိအဲ့ဒါကတော့report daily star မှာဖော်ပြချက်အရာရေဒါတစ်ဖက်ကဒီ daily express ကဖော်ပြချက်ရ manchester united အသင်းကဒါ eric ten hag ကိုတကယ်လို့ထုတ်ပယ်ဖို့ဆုံးဖြတ်မယ်ဆိုရင်တော့ဗာဒီ international break မစခင်မှာဖြစ်မယ်ဆိုပြောချင်တာကပိုတိုနဲ့သူတို့ဘက်က aston villa ပွဲစဉ်နှစ်ပွဲကိုသူတို့ကြည်အောင်မယ်ဒါပေမဲ့အခုလောလောဆယ် stand ရတော့ဟိုဟိုတနေ့က spa ကိုရှုံးတဲ့အချိန်ဒီတစ်ခုနဲ့သူတို့ထုတ်ပယ်ဖို့အစီအစဉ်မရှိကြောင်း any group ကအပြတ်ပြောထားတယ်ဒီနေရာမှာ espn ရဲ့ report ရတော့တကယ်လို့များ united က man united အနေနဲ့ eric ten hag ကိုထုတ်ပယ်မယ်ဆိုရင်သူတို့အတွက်ကုန်ကျစရိတ်ကပေါင် 18.5 သန်းရှိမယ်ဘာကြောင့်လဲဆိုတော့သူကပြီးခဲ့တဲ့နေရာဒီကမှာ contract တစ်ချုပ်ထားတယ်အဲ့ contract ရရောသူ့ကိုယာတုကထုတ်ပယ်ရင်ပေးရမယ်ရိုးချင်းဝင် total ကုန်ကျစရိတ်ကပေါင် 18.5 သန်းဆိုတော့ဒါကို United ဘိုးဖွဲနဲ့ Indy Cruz ကမလိုလားဘူးဆိုတော့သူ့အတွက်ပေးရမယ်ကုန်ကျစရိတ်ဒါပေမဲ့လေတကယ်လို့ Aston Villa နဲ့ပွဲရောပေါ်တိုနဲ့ပွဲမှာပါအခြေမကောင်းခဲ့ရင်တော့ United က Eric Ten Hag ကိုဒါအပြောင်းလဲနေရာပြောင်းလဲလုပ်မယ်ဆိုရင်တောင်မှသူ့ကိုယာတုကထုတ်ပယ်ခဲ့ရင်တော့သူတို့ပြောင်းလဲမဲ့သူကတခြားနည်းပြသိမှုပဲလက်ရှိလက်ထောက်နီးပြဖြစ်နေတဲ့ Ruben Nesterine ကိုရာထူးတိုးပေးမဲ့ပုံစံဒါကလည်းသူတို့လုပ်ဖို့တော့အစီအစဉ်မရှိဘူးတကယ်လို့ Villa နဲ့ပွဲမှာ Humiliate ဖြစ်ခံရတာတို့ Porto နဲ့ပွဲမှာ Humiliate ဖြစ်ခံရတာအဲအဲ့လိုပုံစံမျိုးတွေဖြစ်လာခဲ့မယ်ဆိုရင်တော့ Ruben Nesterine ကိုလက်ချံရာသီကိုထိသူအခွင့်အရေးပေးပြီးတော့နီးပြချုပ်ပေါ့လေဒါ Head Coach ဖြစ်သူကိုရာထူးတိုးပေးမယ်ဒါကလည်းဒါကျွန်တော်ပြောတဲ့ခုနအဆိုးဝါးဆုံးအခြေအနေတပတ် Club ရဲ့ Stand ကတဟကိုထုတ်ဖို့အစီအစဉ်မရှိဘူးတဟဘိုကိုအပြေဝထောက်ခံထားစေဖြစ်တယ်လို့ဆိုထားတယ်ဒါပေမဲ့ဒီနှစ်ပွဲကတော့သူတိကျပေါက်ကိုင်းမယ်ဆိုတော့ဒီနှစ်ပွဲကသူတို့ survive ဖြစ်မဖြစ်လဲကြီးကောင်းကြည့်နိုင်တယ်တချို့ report မှာ Simone Inzaghi တချို့ report တွေမှာဒီ Max Allegri တချို့ report တွေမှာ Eddie Howe အပါဝင်နေပြတယ်ချွတ်ပေမဲ့အခုလောလောဆယ်မှာတော့ United ကအဲ့ဒီတဟကိုထုတ်ရင်ကြားမယ်ကုန်ကြစေရောနောက်တစ်ခုကနောက်တစ်ယောက်ပြန်ရှာတဲ့အခါမှာခက်ခဲရှာမယ်အချိန်ဒီအလုံးကိုကြည့်ပြီးတော့တဟဘိုအနည်းဆုံးတော့ဒီနှစ်ပွဲပြီးခိုင်မယ်ယုံကြည်မှုအပြေအဝပေးထားတယ်တကယ်လို့အဆင်မပြေလို့ပြောင်းလဲရမယ်ဆိုရင်တော့ Ruben Nesterine ကိုတော့သူတို့ယာယီနီးပြအဖြစ်ယာတိကုန်တိယာထားပွဲရှိတယ်ဆိုပြီးတော့ ESPN ကသုံးသပ်ဖော်ပြထားတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်